အားလုံးမင်္ဂလာပါဒီဗီဒီယိုဆိုလို့ရှိရင်တော့ C++ tutorial series ရဲ့19ကြိမ်မြောက်ဗီဒီယိုဖြစ်ပါတယ်ဒီဗီဒီယိုမှာကျွန်တော် as if function နဲ့ပတ်သက်ပြီးရှင်းပြပါမယ် if နဲ့တွဲပြီးသုံးတာပါ if as if ဆိုပြီးဖြစ်သွားပါတယ်အဲ့ခါကျရင်ဘယ်လိုသုံးလဲဆိုတော့အခုကျွန်တော်ရေးပြပြပါမယ်အဲ if ဆိုပြီးကျွန်တော်တို့ရေးမယ်ရေးပွားလို့ရှိရင်ဒီ if ဥစ္စာမှာကျွန်တော် test လုပ်မယ်လုပ်လို့ရှိရင်အဲ့ test ကမှားတယ်ဆိုလို့ရှိရင်နောက်ထပ်ဥစ္စာတစ်ခုထပ်လုပ်ရမယ်ကျွန်တော်တို့ as ဆိုပြီးသုံးတယ်ဟုတ်တယ်မလား as ဆိုပြီးသုံးလို့ရှိရင်ဒီရင်းနှီးအောင်လုပ်ထားတဲ့ task ကမှားတယ်ဆိုလို့ရှိရင်ဒီ as function ရောက်လာတယ် as function ရောက်လာတယ်ဆိုလို့ရှိရင်ကျွန်တော်မှားလိုက်တိုင်းဒီပထမဆုံးတစ်ချိန်မှားတိုင်းကျွန်တော်တို့လိုချင်တဲ့ဥစ္စာမဟုတ်ဘူးဆိုလို့ရှိရင်ကျွန်တော် as if ဆိုတဲ့ function ကိုသုံးရမယ် as if ဆိုတဲ့ function သုံးမှလို့ရှိရင်သူ့ဥစ္စာမှန်လားမှားလားပြန်ကြည့်မယ်မှားတယ်ဆိုလို့ရှိရင် ram မှန်တယ်ဆိုလို့ရှိရင်အဲ့ဒါကို ram ပဲ ram ဝင်ဆိုလို့ရှိရင်အဆုံးကိုသွားမယ်အဲ့လိုပုံစံမျိုးနဲ့သုံးမယ်ဒါပေမဲ့ကိုကနေပေါ့အဲ့ဒီဥစ္စာထပ်မှားတယ်ဆိုလို့ရှိရင်နောက်တစ်ခါ as if ဆိုပြီးတော့ထပ်ပေးလို့ရတယ်ထပ်ပေးပြီးနောက်တစ်ခါထပ်လို့လုပ်ပွားရင်နောက်ဆုံးမှာကျွန်တော်တို့အဲဘာနဲ့ဆုံးရင်လဲဥပမာဆိုလို့ရှိရင်ဒီနောက်ဆုံးဥစ္စာမှာကျွန်တော် s ထပ်မထားခြင်းဘူးအဲ as if နဲ့ပဲဆုံးသက်ခြင်းလဲဆိုတော့ရတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော် s အနေနဲ့လည်းဆုံးသက်လို့ရတယ် s အနေနဲ့ဆုံးသက်ပွားလို့ရှိရင်ဒီ s မှာမားလို့အဲ့ဒီဥစ္စာမှာအဲဒီအချိန်တော့ဟာလေ if တွေ as if တွေ as if တွေအဲ့ဒီဥစ္စာတွေကမှားနေတယ်ဒီွေမှားသွားပြီဆိုလို့ရှိရင်ဒီနောက်ဆုံးမှာရှိနေ s ဆိုရောက်လာမယ်အဲ့လိုပုံစံမျိုးနဲ့ဖြုတ်ရမယ်ဟုတ်ပြီလားအဲ့တော့ကျွန်တော်တို့ဘယ်လိုလုပ်လဲဆိုတော့အခုကျွန်တော်ရေးတဲ့ရေးပုံရေးနေလေးကိုနည်းနည်းလေးပြပြမယ်ဒီထဲမှာ comment အနေနဲ့ပထမဆုံးဆက်လာလို့ရှိရင်ကျွန်တော်တို့ if function ကိုသုံးမယ်ထဲထဲကျွန်တော်လိုက်မယ်ဘုံပေါ်ရှိ if function သုံးမယ်သုံးပါလို့ရှိရင်ထဲမှာကျွန်တော် test လုပ်ရမယ်ဟုတ်တယ်မလား test လုပ်ပါလို့ရှိရင်အဲဘာလုပ်ရမလဲဆိုရင် function ကိုဖွင့်မယ်ဖွင့်မယ်ဒီထဲမှာကျွန်တော်တို့ true code ရှိမယ်ဟုတ်တယ်မလား true code ဆိုလို့ရှိရင်ဒီဥစ္စာကိုကျွန်တော်တို့ကပထမဆုံးအနေနဲ့ one ဆိုပြီးထားလိုက်မယ်ဒီဥစ္စာ1 plus ဆိုပြီးထားလိုက်မယ်ဒါဒီဥစ္စာ if function test 1အနေနဲ့ထားမယ်ထားပါလို့ရှိရင်ဒီထဲမှာလာတဲ့ true code ကဘာ truth ဖြစ်ရမလဲဆိုလို့ရှိရင် if function 1ရဲ့ test true code ဖြစ်ရမှာဟုတ်ပြီလားအဲ့လိုပုံစံမျိုးအမ်ဒီဥစ္စာအောင်ကျွန်တော် DRUE ဟုတ်ပြီပေါ်လို့ရှိရင်ဒီဥစ္စာအောင်ကျွန်တော် 1 ဆိုပြီးရေးလိုက်မယ်ဘာကြောင့်လဲဆိုတော့ဒီ true code က if function test လုပ်တဲ့ဥစ္စာရဲ့1မှာမှန်လို့ရှိရင် ram ရဲ့ true code ဟုတ်ပြီပေါ်လို့ရှိရင်ဒီဥစ္စာပိတ်ရမယ်ပိတ်ပေါ်လို့ရှိရင်နောက်တစ်ခါကျရင်ကျွန်တော်ဒီမှာဘာရေးရမလဲဆိုရင် as if ဟုတ်ပြီဒီဥစ္စာပါလဲဆိုရင်ကျွန်တော်ဒီဥစ္စာကို1ကိုဒီမှာမေးတော့မယ်နဲ့အဲ test 1ဆိုပြီးကျွန်တော်ထားလိုက်မယ်ဒီမှာဟုတ်ပြီ test 2လာမယ် test 2 test 2လာပွားလို့ရှိရင်ဒီ test 2ကမှန်လားမှားလားကြည့်မယ်ကြည့်ပွားလို့ရှိရင်မှန်တယ်ဆိုလို့ရှိရင်ဒီထဲမှာ true code ရှိမယ်ဒီဥစ္စာတွေအဲဒါမှန်တဲ့အတွက် random ဥစ္စာရှိမယ်ဒီခါကျရင်နှစ်ဖြစ်ရမှာဟုတ်တယ်မလားဟုတ်ပြီပြောလို့ရှိရင် demo ပုံစံနဲ့တွားမယ်တွားမယ်တွားမယ်ဆိုတိုက်တွားမယ်ဘယ်လိုဘယ်နေရာထိရောက်အောင်လဲဆိုအဆုံးထိရောက်အောင်မယ်အဆုံးထိရောက်လို့ရှိရင်ကျွန်တော်တို့ရေအဲမလို့အဲ့အပေါ်မှာ run လာတဲ့ဥစ္စာတွေအဲ if function နဲ့ပေးလာတဲ့ဥစ္စာတွေမှန်လားမှားလားစစ်တဲ့ဥစ္စာမှားနေလို့ရှိရင်ဒီ as function ရောက်လာမယ်ဒီ as function ရောက်လာလို့ရှိရင်ကျွန်တော်ဒီထဲမှာပုံမှန်တိုင်းရင်သွားလို့မဟုတ်ဥစ္စာအဲဒီဥစ္စာ false code လို့ပဲကျွန်တော်ပြောရမှာပေါ့အပေါ်ကဟာဒီအားလုံးမှားနေတယ်ဆိုလို့ရှိရင်ဒီဥစ္စာရောက်လာလိမ့်မယ်အဲဒီဥစ္စာ1 2မရှိတော့ဘာလို့ဆိုတော့အားလုံးအပေါ်ကဟာဒီမှားနေတဲ့အတွက်ကြောင့်မလို့ဒီကိုရောက်လာမှာအဲ့ဒီအတွက်ဒီဥစ္စာ false code ဆိုပြီးဖြစ်ရလိမ့်မယ်ဟုတ်ပြီအခုကျွန်တော်ပြန်ပြီးရှင်းပြရမယ် if function လာမယ်လာပွားလို့ရှိရင် test 1တခုလုပ်မယ်လုပ်လို့ရှိရင်ဒီ test ကမှန်တယ်ဆိုလို့ရှိရင်ဒီ test 1ရဲ့ true ရဲ့ code ကိုလာမယ်လာပွားလို့ရှိရင်မှားတယ်ဆိုလို့ရှိရင်ဒီ as if ဆိုတဲ့ function လာမယ်နောက်တစ်ခါ test တခုလုပ်မယ်ဒီဥစ္စာမှန်လားမှားလားဆိုတော့ကျွန်တော် decision ချမယ်လုပ်မယ်လုပ်ပွားလို့ရှိရင်မှန်တယ်ဆိုလို့ရှိရင်အဲဒီ test 2ရဲ့ result အနေနဲ့ result မဟုတ်ဘူးအဲ ram ရဲ့ code အနေနဲ့ဒီအထဲမှာရှိတဲ့ဥစ္စာ function ခွင်းထဲမှာရှိတဲ့ဥစ္စာတွေ RAM လို့ရှိရင်တော့ Z တိုင်းလာပဲ Z တိုင်းလာပဲကျွန်တော်ဘယ်နှချင်းလိုချင်လဲလိုချင်တော့လုပ်လို့ရတယ်ဒီဥစ္စာကဘယ်လိုပြောမလဲအမှန်အမှားကိုအများကြီးဆုံးဖြတ်ချက်လုပ်တဲ့ပုံစံမျိုးဟုတ်ပြီ PY ဆိုလို့ရှိရင် as function လာမယ်ပြီး force အနေနဲ့ force code တွေရှိသွားမယ် force code သွားလို့ရှိရင် PY ဆိုလို့ရှိရင်အဲ PY ဆိုလို့ရှိရင်ဒီအောက်ရောက်လာမယ်ရောက်လာပေါ်လို့ရှိရင်ဒီဥစ္စာ if function အပြင်မှာရေးထားတဲ့ဥစ္စာတွေကို run လိုက်မယ်အဲ့လိုပုံစံမျိုးနဲ့ဒီမှာကြောက်လို့ရှိရင်ကျွန်တော်ဒီအပေါ်ဟာဒီအားလုံးမှားနေရဆိုလို့ရှိရင်ဒီဥစ္စာကျင်းနေပါ့ run လိုက်မယ်ဟုတ်ပြီလားအဲ့တော့ကျွန်တော်ဒီဥစ္စာကိုအမ်ဘယ်လိုပြောမလဲတိကျတဲ့ဥစ္စာတစ်ခုထားရမှာ false ဥစ္စာမှာဥမာဆိုလို့ရှိရင် user နေပေါ့ input ရေးခိုင်းမယ်တစ်ကနေပေါ့5ထိရေးပါဆိုပြီးတစ်ကနေ5ကြားတဲ့ဥစ္စာတစ်ခုရွေးပါဆိုပြီးပြောလို့ရှိရင် user နေပေါ့ -1 ဆိုပြီးယူရတဲ့ခါကျရင်ကျွန်တော်တို့ screen မှာတစ်ခုရေးရမှာဟုတ်တယ်မလားအဲ့လိုပုံစံမျိုးနဲ့လုပ်တဲ့ခါမှာကျွန်တော်သုံးတယ်ဟုတ်ပြီကျွန်တော် example လေးတစ်ခုလောက်လုပ်ကြည့်ကြည့်မယ်အရင်ဆုံးကျွန်တော်ကဘာလုပ်မလဲဆိုလို့ရှိရင်ဒီစားချနေပြီးတော့အမှတ်စင်းယူမယ်သူရဲ့ average အမှတ်ကိုယူမယ်ယူပွားလို့ရှိရင်မင်းအမှတ်ဘယ်လောက်ရတယ်မင်းအဆင့်ဘယ်လောက်ရတယ်ဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်ကဒီမှာ subscribe မှာပြန်ပြီးထုတ်ပြရတဲ့ပုံစံမျိုးလေးလုပ်ကြည့်ကြည့်မယ်ဟုတ်ပြီအရင်ဆုံးလုံးမဲ့ဥစ္စာဘာလုံးလဲဆိုရင် scroll ဆိုပြီးကျွန်တော်ဒီမှာဟ
Okay, scroll ဆိုပြီး you match you ပေါ့လို့ရှိရင်ဒီတိုင်းထားမယ်ထားပေါ့လို့ရှိရင် see out နဲ့ screen မှာထုတ်ပြမယ်အဲ main score ကိုရေးပါဆိုပြီးရေးမယ်ဟုတ်ပြီ outline ဆင်းမယ်အဲ outline is outline ဆင်းပေါ့လို့ရှိရင် see in ဆိုပြီးတော့ကျွန်တော် user share နေပေါ့ယူရမယ်ဟုတ်တယ်မလားအဲ့တော့ user share ယူရမယ်ဆိုလို့ရှိရင်ဘာယူမလဲ score ယူမယ်ဟုတ်လားယူပါလို့ရှိရင် online test same same word if function အခုကျွန်တော်စရအောင်မှာဟုတ်ပြီလား if function စရမယ်ဆိုအမှောင်းဆုံးစာမှာကျွန်တော် test တစ်ခုလုပ်မယ်ဘယ်လိုလုပ်မလဲဆိုလို့ရှိရင်အဲဒီဘွင်းထဲမှာထားမယ်ပြပါလို့ရှိရင်နောက်ထပ်တစ်ခါကြာလို့ရှိရင်ဒီထဲမှာဘာရေးရမလဲဆိုလို့ရှိရင် as if ပြပါလို့ရှိရင်ဒီ test ပြန်လုပ်မယ်လို့ပြောရင်ဒီထဲမှာခွင်းလင်းလည်းအဲ့လိုလာမယ်လာပါလို့ရှိရင်ကျွန်တော် ban chain လုပ်ချင်လဲ chain 100ပဲလုပ်လို့1000ပဲလုပ်လို့လုပ်လို့ရတယ်ကိစ္စမရှိဘူးဟုတ်ပြီလားပြပါလို့ရှိရင်နောက်ဆုံးမှာကိုကနေမှာ s မသုံးချင်ဘူးဆိုလည်းရတယ်သုံးတယ်ဆိုလို့ရှိရင်ရတယ်အဲ့ဒါဆိုပြထားမယ်ဟုတ်ပြီဒီဥစ္စာကျွန်တော်နမူနာလုပ်ပြတဲ့ပုံစံမျိုးဟုတ်ပြီလားအခုကျွန်တော်ရေးရမယ့်ဥစ္စာဘယ်လိုပုံစံမျိုးဆိုတာကျွန်တော်ရှင်းပြပြမယ်ဟုတ်ပြီကျွန်တော်လုပ်မယ့်ဥစ္စာကဘာလဲဆိုလို့ရှိရင် user share နေပေါ့အဲ score ယူမယ်ယူပါလို့ရှိရင် i score မှာအောက်အန်းနေဒီပေါ်နားလေးမှာကျွန်တော်ရေးမယ်ရေးလိုက်တဲ့ဥစ္စာရေးလိုက်တဲ့ဥစ္စာ60ထက်ကြီးရဆိုလို့ရှိရင်အဲ score က60ထက်ကြီးရဆိုရင်ကျွန်တော် a ဆိုပေါ့ you got a ဆိုပေါ့ပြောမယ်ဒါမှမဟုတ်လို့ရှိရင် comma ထားမယ်အဲ80ထက်ကျော်ရဆိုလို့ရှိရင်b ဆိုပြီးပြောမယ်ဟုတ်ပြီ60ထက်60ထက်ကြီးတယ်ဆိုလို့ရှိရင် b ဆိုပြီးပြောမယ် b ဆိုပြီးပြောတော့လို့ရှိရင် comma ထပ်လာမယ်ထပ်လာပါရင်ကျွန်တော်ပြောလုံးဥစ္စာနောက်တစ်ခုကပါလဲဆိုရင်အဲ60 60ထက်ကျော်တယ်ဆိုလို့ရှိရင် c ဆိုပြီးပြလိုက်မယ်60ထက်များတယ်ဆိုရင်ပေါ့များတယ်ဆိုလို့ရှိရင်အဲ c ဆိုပြီးပြမယ်ဟုတ်ပြီ50ထက်များ50နဲ့60ကြားထဲမှာဆိုလို့ရှိရင်ခုဆိုရင်100နဲ့အမှတ်ကဆိုလို့ရှိရင်100နဲ့90ကြာအဲ100နဲ့300နဲ့ကြာမှာရှိဟုတ်တယ်မလားအဲ90ထပ်မှာဆိုလို့ရှိရင် a 90နဲ့90ထပ်ဆို a 80ဆိုလို့ရှိရင် 80နဲ့90ကြာမှာဆိုလို့ရှိရင် b 60နဲ့80ကြာမှာဆိုလို့ရှိရင် c 50နဲ့60ကြာမှာ40နဲ့60ကြာဆိုလို့ရှိရင် d ဆိုပြီးထားလိုက်မယ်ဟုတ်ပြီလား d ဆိုပြီးထားမယ်40အောက်ရောက်သွားပြီဆိုလို့ရှိရင်အဲ40အောက်ရောက်သွားပြီဆိုလို့ရှိရင်ကျွန်တော် face ဆိုပြီးပြောအရေးမယ်face ဆိုပြီးရေးလိုက်မယ်ဟုတ်ပြီလားအဲ့လိုပုံစံမျိုးလေးကျွန်တော် program တစ်ခုရေးမယ်အဲ့ဒါဆိုကျွန်တော် if တစ်ခါကြီးသုံးအောင်မယ်နောက်ကြောက်ရှိ s ဘယ်နှခါသုံးအောင်မလဲ if as as if ဆိုတာဘယ်နှခါသုံးမလဲဆိုရင်သုံးခါသုံးအောင်မယ်နောက်ဆုံးဥစ္စာကဘာပြောရမလဲဆိုရင် fail ဖြောရလိမ့်မယ်ဟုတ်ပြီလားအဲ့လိုပုံစံမျိုးရေးရမယ်ရေးပွားရေးဆိုလို့ရှိရင်အခု if ပထမဆုံးဥစ္စာမှာဘာရေးရမလဲဆိုလို့ရှိရင် score ဘာရေးရမလဲ greater than equal 90ဟုတ်ပြီလား60ထက်ကြီးတယ်ဒါမှမဟုတ်ရှိတူညီတယ်ဆိုလို့ရှိရင်ကျွန်တော်က screen ဘာရေးမလဲဆိုရင် see out you got a ဆိုပြီးကျွန်တော်ရေးလိုက်မယ်ဟုတ်ပြီနောက်တစ်ခါကြာလို့ရှိရင်ဒီဥစ္စာမှာဘာရေးရမလဲဆိုရင် score greater than or equal 18ဟုတ်ပြီလား80ထက်ကြီးတယ်ဒါမှမဟုတ်80နဲ့ညီတယ်ဆိုလို့ရှိရင်ကျွန်တော် b ဆိုပြီး screen မှာရေးပြမယ်ဒီပြပေါ်လေးဒါ b ဖြစ်ရမယ်ဟုတ်ပြီဒီဥစ္စာကြလို့ရှိရင်ဒါ s ဖြစ်ရမယ် s if လာမယ်နော်ကြည့်ရင်ခွင်းစားခွင်းပိတ်လေးထားမယ်လက်ဆောင်ဖွင့်ပိတ်ထားမယ်အဲခွင်းစားခွင်းပိတ်ထားမယ်ထားပေါ်လို့ရှိရင်60အဲ greater than 16ဖြစ်ရမယ် equal လဲပါမယ်ဒီဥစ္စာဒါ copy ပြန်ဆွဲမယ်see ဒီလိုပုံစံမျိုးနောက်တစ်ခါထပ်လို့အောင်ဘာကြောင့်လဲဆိုရင်ကျွန်တော်တို့40အတွက်ကျန်နေတယ်40ရေးရမယ်ပြပါလို့ရှိရင်ထဲထဲမှာကျွန်တော်တွေအဲ c out ရေးရမယ် c out ရေးပါလို့ရှိရင်ဒီဟာကြလို့ရှိရင် d ဖြစ်ရမယ်နောက်ပြကြလို့ရှိရင်နောက်ဆုံးအတွက်ဆိုလို့ရှိရင် s s if ဟုတ်ပြီအာ if ပါတော့ဒီခါကြလို့ရှိရင်ဒီခါတဲ့ s တစ်ခုပဲကျွန်တော်ဘာကြောင့်လဲဆိုရင် channel ဥစ္စာကျွန်တော်တို့ကနေပေါ့အဲ face ဆိုပြီးကျွန်တော်ရေးရမယ်ဟုတ်ပြီကျွန်တော်အခုဒီဥစ္စာကို run ကြည့်ကြည့်မယ် run ကြည့်လိုက်လို့ရှိရင်အဲ့ဒါမရှိလို့ထင်တာရှိပါဘူးဟုတ်ပြီဒီညာလေးကိုကျွန်တော်ပုံမှန်လုပ်နေကြတဲ့အတိုင်းဒီလိုရေးလိုက်မယ်ရေးပြီးခု run ကြည့်ကြည့်မယ် run ကြည့်လိုက်လို့ရှိရင် under your score ဆိုပြီးပေါ်လာပြီပေါ်လာလို့ရှိရင်ကျွန်တော်ကနေပေါ့အဲ90ဆိုပြီးရေးလိုက်မယ်90ရေးလိုက်မယ်ဆို you got d ဆိုပြီးပြောမယ်ဟုတ်ပြီနောက်တစ်ခါပြန် run မယ်ပြန် run မလို့ရှိရင်ဒီခါကျလို့ရှိရင်80ဆိုပြီးရေးမယ်80ဆိုပြီးရေးလိုက်ရှိ b ပြောလိုက်မယ်အခုကျွန်တော်20 30လို့လာရေးမယ်ဆိုလို့ရှိရင်ကျွန်တော် fail ဆိုပြီးပေါ်လာလိုက်မယ် failဟုတ်ပြီလားခုကျွန်တော်90ပေါ်မှာရေးတယ်ဆိုလို့ရှိရင် you got a ဆိုပြီးပေါ်လာလိမ့်မယ်
ဟုတ်ပြီကျွန်တော်မဆန်းရဘီဘီမဆန်းရ80နဲ့80 83ဆိုပြီးရိုက်တယ်ဆိုလို့ရှိရင် B ပေါ်လာလိမ့်မယ်ဟုတ်ပြီဒီဥစ္စာဘာလဲဆိုရင်ကျွန်တော်တို့ if as if ဥစ္စာတော့မဟုတ်လို့ရှိရင်ကျွန်တော်တို့တစ်ခုထပ်ပို့တဲ့ decision ချတဲ့ပုံစံမျိုးကြလို့ရှိရင်တုံးတဲ့ဥစ္စာအဲဒီထဲမှာကျွန်တော်နောက်တစ်ခါ if by ထပ်တုံးလို့ရတယ်အဲဥစ္စာကြရင်နောက်ထပ် video မှာကျွန်တော်ထပ်ပြီးရှင်းပြပြပါမယ်အားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်အဲ့လိုဒီခက်ခဲမရှိပါဘူး if ကိုတုံးမယ်တုံးမှာရှိရင်ဒီဥစ္စာ as if အတိအကျကြလို့ရှိရင်အကယ်၍ပေါ်ကဥစ္စာလောက်ထားတဲ့ဥစ္စာလာမဖြစ်ခဲ့ဘူးဆိုခဲ့ရင်ဒီဥစ္စာပြန်ပြီးနှိုင်းရှင်မှုလုပ်မယ်လုပ်ပွားရင်ဒီဥစ္စာကနေမှာထပ်မှားတယ်ဆိုလို့ရှိရင်ဟုတ်ပြီအပေါ်ကဟာထပ်ပြီးတော့မမှန်ကန်ဘူးမှားတယ်ဆိုလို့ရှိရင်ဒီဥစ္စာပြန်လုပ်မယ်နောက်ဆုံးကြောက်လို့ရှိရင်ဘာဖြစ်မှာမသိဘူးဒီအပေါ်မှာရေးထားတဲ့ဥစ္စာအားလုံးမှားတယ်ဆိုလို့ရှိရင်ဒီဥစ္စာကို run မှာဆိုတဲ့အသေးပဲပြောရမယ်ဟုတ်ပြီလားကျေးဇူးအများကြီးတင်ပါတယ်အားလုံးနားလည်လိမ့်မယ်လို့ထင်ပါတယ်ကျေးဇူးအများကြီးတင်ပါတယ် see you